လူနေရာဇာပဲလို့ကြားတယ်ဟုတ်တယ်လူနေရာဇာပဲပေါ့နော်ဒီ Miss Grand Myanmar ရဲ့ Crown Ceremony ပေါ့နော် Crown Ceremony ဒီလက်မှတ်အဆောင်နေရာပဲဝင်လို့ရပါတယ်နှုတ်ဘုတ်ထဲမှာကိုတို့ဒီလူနေရာဇာပဲကိုတို့ရတယ်ပေါ့နော်ရောင်းလို့ရတဲ့လူနေရာဇာပဲရှိပါတယ်လူနေရာဇာကိုအားပေးခြင်းနဲ့ဆိုလို့ရှိရင်Miss Grand Myanmar ရဲ့ Crown Ceremony Crown ကိုအပြင်မှာကြည့်ခြင်းနဲ့ Crown နဲ့တပုံရိုက်ခြင်းနဲ့ဆိုလို့ရှိရင်အကိုတို့နှုတ်ဘုတ်ထဲရဲ့21ရက်နေ့ပွဲကိုလက်မှတ်ဝယ်ပြီးကြည့်လို့ရပါတယ်လက်မှတ်စီအားတစ်စောင်း2000ပါခင်ဗျကျွန်တော်တို့ဒီ2000လူတွေအားလုံးလာကြည့်လို့ရအောင်ကျွန်တော်လုပ်ပေးထားပါတယ်Miss Grand Myanmar Crown Ceremony မှာလည်းအကိုတို့အားပေးရင်းနဲ့အကိုတို့လာပြီးတော့ချစ်ကြမယ်လို့ကိုကတော့ယုံကြည်ရဲ့ကိုရဲ့ Miss Grand Myanmar Family တစ်ခုလုံးကိုလည်းကိုဖိတ်ခေါ်ပါတယ်နော်အားလုံးအမှန်တကယ်ရင်တော့ကိုနဲ့တူတူတပုတ်ရိုက်ချင်တယ်ပေါ့နော်မိမိရှိမယ်ကိုရှိမယ်ပေါ့နော်အဲတော့21ရက်နေ့မှာလာကြည့်ပါလို့ကိုကပြောချင်ပါတယ်အားလုံးခင်ဗျကိုချူတော့မမိပါဘူးဗျာအဲကျေးဇူးပါခင်ဗျာအဲပြောလေးကြောက်ချွေးနေရတာကိုချူအချောဆုံးနဲ့ကျေးဇူးပါခင်ဗျာရဲချစ်ပါတယ်အားလုံးအကိုလိုက်လွတ်နိုင်ကိုစောင့်ကြည့်ကြပြီးတော့ကိုနဲ့တူတူပေါ့နော်ပျော်ပျော်ရွှင်ရွှင်စကားတွေပြောကြတယ်ကိုပေးနာမှာနေပေးကြတယ်အကိုရဲ့မိသားစုတစ်ခုလုံးကိုကရဲချစ်ပါတယ်အကိုရဲ့မိသားစုရဲ့ကိုကြောင့်ကိုသိခါငေရအောင်ကိုကြောင့်ကိုသိခါကြားရအောင်ကိုဘယ်တော့မှမလုပ်ပါဘူးလို့ဒီနေရာနေကိုကတိပေးပါတယ်အကိုဒီအကိုရဲ့မိသားစုရဲ့ကိုကြောင့်သိခါကြားရပြီးတော့ပေါ့နော်အဆက်ကွဲအချိုးနဲ့လောက်အောင်ဖြစ်ရအောင်ဘယ်တော့မှလုံမယ်လူစားမျိုးမဟုတ်ပါဘူးဆိုတာအကိုဒီ like ကနေရောကိုရဲ့ media တွေကနေရောအမြဲတမ်းကိုဖြစ်ရှင်းချက်ပေးပါတယ်ခင်ဗျအဲ့တော့ခါကျအကိုကိုနားလည်ပေးကြပါအကိုဒီလည်းအကိုရဲ့မိသားစုသိခါကြားရအောင်ဘယ်တော့မှမလုပ်ပါဘူးကိုအမြဲတမ်းစဉ်းစားဆင်ခြင်ပြီးတော့ပေါ့နော်အเจ้าရာတွေကိုအမြဲတမ်းတိတ်ချလေးဆွေးနွေးပြီးတော့အကိုကတိတ်ချလုပ်ပါမယ်လို့အလုံးပြောချင်ပါတယ် Indoor Bay ရက် तू က Beauty Queen လေအဲ့တော့ခါကျ तू က Top 11ပေါ့စက်တစ်ယောက်ယောက်မှာ तू ကပါသွားတာဖြစ်တဲ့အတွက် तू ကတော့လမ်းလျှောက်ရမှာပေါ့ဟုတ်တယ်မလားကဲအလုံးပဲအဲ့ဒါဆိုလို့ရှိရင် Crown ပြပွဲကိုလာကြည့်ကြပါ21ရက်နေ့ကိုအလုံးပဲအရန်ပဲချစ်ပါတယ်အရန်ပဲ queue site ကြပါကျမကြီးကိုအခုချိန်မှာတကယ်ကို fever တစ်ခုဝင်လိုက်လို့ရှိရင်အရန်ကိုကျမကြီးစိုးပြီးတော့တကယ်ကိုပင်ပန်းနေပေါ့နော်နီနီကိုလည်း Instagram မှာစောင့်နေတာရယ်ကိုသူရဲ့ Instagram ကြည့်ပြီးငိုပြီးပြန်ထွက်လိုက်ရတယ်တငယ်ချင်းတွေပါဒီတိုင်းလေး तू ကဒီလိုလေးလှုပ်ထားလေအကူကဒီလိုဖြစ်နေရလေလိုပါလေအကူလှုပ်ထားဒီလိုအကူကဒီလိုဖြစ်နေရအဲ့တော့ခါကြအကူကဒီလို okay ပေါ့ तू ကတဲလေးပေးတယ်အကူက okay ပေါ့အားနဲ့ဂျပန်နဲ့မြန်မာရဲ့ relationship ပေါ့လို့လေးတင်ထားတာဆိုတော့ခါကြတော့ဘာမှမဖြစ်ပါဘူးနော်live ရလေ Miss Grand Myanmar page ကနေပြီးတော့တရားလွန်လွတ်มาပါเนาะတရားဝင်လွတ်มาပါအခုအကိုတို့က activity မစားသေးလို့အကိုရဲ့ account ကနေလွတ်နေအကိုကတော့ like time ကိုပြန်ဖြတ်လေးရှိရအတွက်ကိုနားလည်ပေးပါလို့ကိုပြောချင်ပါတယ်ခင်ဗျMiss Grand National Top 10က final လာမလေးကိုတို့တခေါက်ဟိုတင်ထားတာပဲဟိုဂျပန်တယောက်ကချောရင်တော့ကိုထူတယ်ကိုလောက်ချောလို့လားကိုလောက်ချောလို့လားဂျပန်ဒီစုပါခင်ဗျာကိုယ်လည်းချစ်ပါရဲ့နော်ညီမလေးစုတစ္စာကြီးချစ်ပါရဲ့ညီမလေးတို့နှစ်ယောက်ချမစီဖြူရအဲ့တော့အပြောင်းဆိုရင်တော့ချိမကောင်းဘူးလေတိနေရဟိုလည်းနဲ့တွဲတော်ရှိနေပြီစိတ်ချပါကျွန်တော်နောက်ပိုင်းအဲ့ဒါလေးလည်းထိမ့်ပါမယ်နော်အလုံးရန်ချစ်ပါတယ်အလုံးကယူဆိုင်ကြပါကျမကြီးလည်းယူဆိုင်ကြပါ See you เนาะ bye bye ပါခင်ဗျာ